မင်္ဂလာပါဗျာဒီကနေ့မှာတော့ကမ္ဘာမှာတုံးလုံး66နဲ့ COVID-19 ရဲ့မျိုးကွဲဗီဇာ Omicron နဲ့ပတ်သက်ပြီးတော့ကျွန်တော် Omicron နဲ့မြန်မာနိုင်ငံဆိုတဲ့အကြောင်းအရာကိုကျန်းမာရေးပညာပေးပညာရှင်ဆရာကြီးဒေါက်တာခင်မောင်လွင်နဲ့မင်းမြတ်တင်ဆက်သွားမှာပဲဖြစ်ပါတယ်ခင်ဗျာအိုမီဂရွန်ကလည်းပဲမူရင်း COVID-19 ပေါ့အဲ့ဒါနေပြီးတော့မျိုးပြောင်းလာတာပါပဲဗီဇာပြောင်းလာသူတို့ကတော့ဒီ Greek Achaea စင်နဲ့တက်တာပထမဆုံး Achaea Alpha ပေါ့လေနောက်တော့ Beta Gamma အခုထိုင်မြန်မာပြည်မှာတော့ဒီကမ္ဘာလုံးမှာဟောဆိုးနေတဲ့ဟာက Delta ပေါ့လေဒီ Delta ဆိုးနေတဲ့ဇာတ်ရည်မှာအခုတခါဒီ Omicron ပေါ့လေထပ်ပြီးတော့ပြောင်းလာတယ်သူပြောင်းလာတာကပိုဆိုးရတဲ့အကြောင်းရင်းကသူကပြောင်းလဲရ32ချိန်လောက်ထိဟောဒီအပြောင်းအလဲတွေဖြစ်သွားတဲ့အကြောင်းတော်တော်လေးခက်ခဲခဲဒီဂိုင်တွေ့ရမယ်သဘောဖြစ်နေတယ်ဟောဒါအခြေအနေပါအဓိကတော့ဒီမျိုးပွဲပြောင်းတဲ့နေရာမှာသူကဒီကိုရိုနာဗိုင်းရပ်စ်ရဲ့စူးကြုံလေးတွေပြောင်းတာပဲဒါမှဒီစူးကြုံလေးတွေပြောင်းတာကတစ်ခုနှစ်ခုဆိုလို့ရှိရင်ငွေရှိပြီးသားကိုကံအားကခန္ဓာရှိတယ်အခုက32မျိုးတောင်ပြောင်းလဲသွားတဲ့အနေအထားရှိတော့ဒါလည်းတနေ့တုန်းကမှသူတို့တပ်ပုံရိုက်ထားတဲ့ဒီဗိုင်းရပ်စ်ရဲ့ပုံထွက်လာတာပေါ့လေအဲ့တော့ဒီလိုပြောင်းလဲတာများတဲ့အခါကျတော့ယောဂဖြစ်ဖူးတဲ့လူကာကွယ်ဆေးထိုးပြီးတဲ့လူသူတို့လည်းပြန်ပြီးဒါပိုကူးနိုင်တဲ့အနေအထားတွေဖြစ်လာတယ်ကျောင်းလို့စိုးရင်ကြတာပေါ့နော်ဟုတ်ကဲ့ကူးစက်နေတဲ့လမ်းကြောင်းတွေကတော်တော်များတယ်အခုအနည်းကဆုံးဆိုရင်အိန္ဒိယမှာစပြီးတော့ကူးစက်တယ်မနေ့ကဒီနေ့ကျင်ညာပြီးအိန္ဒိယမှာကူးစက်တာ2ယောက်ရှိတယ်ဆိုတော့အိန္ဒိယမှာကူးစက်တယ်လို့ဟောင်ကောင်မှာလည်းကူးစက်တာတွေ့ရတယ်ဆိုတော့ဆရာတို့ဟောင်ကောင်ကလမ်းကြောင်းဝေးပေမဲ့အိန္ဒိယမှာကူးစက်တာမြန်မာပြည်အတွက်အများကြီးအနေရှိတယ်အဲ့တော့ဒီဒါတာကူရောလည်းပဲအိန္ဒိယနေပြီးတော့မြန်မာပြည်ကိုချီချင်းကူးလာတယ်လို့ယူဆတာရှိတယ်။ဒီအပြင်အယ်ဖာတို့ကလည်းပဲဒီလိုပဲမြန်မာပြည်ကိုပထမအဦးဆုံးကူးစစ်တုန်းကလည်းပဲဒီလီမန်နဲ့လာတယ်ဆိုပေမဲ့ဆရာတို့အိန္ဒိယအနေနဲ့ဇက်ဖြစ်တဲ့ချင်းချင်းနေအခိုင်တိုင်းဒါရည်သိထားဖို့လိုပဲ။သူကဒယ်တာထက်ကိုအများကြီးပိုတယ်လေ။ဒယ်တာတော့မှတော်တော်မြန်တာ哦ဆိုတော့သူကမျိုးပြောင်းတာတိတ်များတဲ့အခါကျတော့ကူးတာမြန်တယ်ပြန့်တာမြန်တယ်လောလောဆယ်အန်ဒီရှိသလားမရှိဘူးလားအတိအကျပြောဖို့ကြတော့သူတို့ကအနည်းဆုံးနှစ်ပတ်ကနေနှစ်လအထိအခြေအနေကိုစောင့်ကြည့်ဖို့လိုတယ်အဲ့တော့ဒီလိုစောင့်ကြည့်မှလည်းပဲဘယ်လောက်ဆိုးလဲဆိုတာသိမယ်အခုလောလောဆယ်ကြီးထပြီးတော့ပြောရတာတော့ခက်တယ်သို့တော့ဒီကိုကံအားရှိတာပြီးသားသူတွေမှာတော့အများကြီးခံနိုင်ရှိတယ်အဲ့တော့ဒီကိုကံအားမရှိတဲ့လူတွေကာကွယ်ဆေးမထိုးထားတဲ့လူတွေမှာတော့ယောဂအန္တရာယ်ကပိုပြီးတော့များနေတယ်တော်တော်လေးအရေးကြီးတယ်ဇရုထလိုင်းဖြစ်ဖို့အလားလားဇရုကတာစုနေတဲ့သဘောရှိတယ်အဲ့တော့မလုပ်တင်တယ်လဲဆိုရင်ချင်းပြင်းနေစကိုင်းတိုင်းရခိုင်ပြင်းနေအိန္ဒိယနဲ့ဇက်နဲ့ဘင်္ဂလားဒေ့ရှ်နဲ့ဇက်ကချီးကျင်းဝင်မလာအောင်တားဆီးဖို့လိုတယ်။တချက်ပါဒုတိယတစ်ချက်ကတော့လေမြန်နဲ့လာတာတားဆီးဖို့လိုတယ်။အခုအမေရိကန်ပြည်မှာပထမအဦးဆုံးဒါဟိုတွေ့ရတဲ့ယောဂပိုးရှိတယ်လို့ဆိုရင်တောင်အာဖရိကကနေပြီးတော့လေမြန်နဲ့ပြန်လာတာ။ဒါမှသူပြန်လာတာကနိုဝင်ဘာ22ရက်နေ့တည်းကပြန်ရောက်ပြင်မဲ့စမ်းသပ်တွေ့ရှိတာတော်တော်လေးနှောက်ကြမှာ။ဆိုတော့ဆရာတို့ကချက်ချင်းကြီးမတွေ့နိုင်ဘူးဆယ်ရက်ကနေရက်20လောက်ထိလဲကြာနေတယ်အဲ့ဒါလို့ကြာလာတဲ့အနေအထားရှိစဉ်ဆရာတို့အခုကတည်းကဒီလေမြန်ခရီးစဉ်နဲ့နိုင်ငံညာခြေချင်းပြောင်းဝင်လာတဲ့ခရီးစဉ်တွေနောက်တစ်ခုကတရားမဝင်ဝင်ပေါက်ကဝင်လာတဲ့လူတွေရဲ့နော်ယောဂဘုအခြေအနေတွေကိုဒီချင်းအစားပြီးတင်းတင်းကြပ်ကြပ်စီစစ်တောက်လမ်းမှုလိုပါလိမ့်မယ်စစ်ဆေးလိုပါလိမ့်မယ်ဒါတော့အရေးကြီးဆုံးချက်ပဲနောက်တစ်ချက်ကတော့ဆရာတို့ဒီ delta ကလည်းဆက်ဖြစ်နေသေးတဲ့အတွက်ကြောင့် delta ကိုမှီပြီးတော့ယောဂါတွေဝင်တဲ့အချိန်မှာနောက်ထပ်တွဲပြီးဒီ omicron ဝင်လာမှာကိုစိုးရိမ်စရာရှိတယ်။ဒါပေမဲ့စိတ်သက်သာစရာရှိတာတော့ဆရာတို့ကဆို
ပြီးခဲ့တဲ့ဂျုံဂျူလိုင်မှာရန်ကုန်ဆိုရောဂါဖြစ်တဲ့လူတွေတော်တော်များတယ်တည်တဲ့လူလည်းတည်တယ်အဲ့တော့ယောဂါကုသခံရပြီးတော့ကိုယ်ကအားရှိတဲ့လူတွေလည်းရှိလာတယ်ဒါအပြင်အခုမြန်မာပြည်မှာကာကွယ်ဆေးတွေတော်တော်များများထိုးလာပြီးအကြောင်းသားတွေလည်းထိုးလာပြီးဆိုတဲ့အခါကျတော့လူငယ်ကနေလူကြီးကိုတဆင့်အိမ်ထဲမှာပြန်မကူးအောင်ဆရာတို့သတိလည်းရှိလာပြီးအလေးချိန်လည်းရှိလာပြီ ဒါကိုဆရာအားသာချက်နေမယ်ဆရာတို့ပြောလို့ရပါတယ်ဆရာအနေနဲ့လည်းပဲဒီလိုအချိန်မီပြောရတဲ့အတွက်ကျေးဇူးတင်တယ်အထူးသဖြင့်တိုက်တွန်းနေတာကတော့လူငယ်တွေအားလုံးနိုင်ငံသားအားလုံးကာကွယ်ဆေးတွေမဖြစ်မနေထိုးကြပါကာကွယ်ဆေးတွေကြဲကြဲပြန့်ပြန့်ထိုးခြင်းကိုနိုင်ငံတကာမှာလည်းပဲဒါကိုအားစိုက်နေကြတယ်ရှိတဲ့အခွင့်အရေးရတော့ကပ်မြေမြေတွေယူလိုက်ကြပါတန်တဲ့လူတွေလည်းကာကွယ်ဆေးမဖြစ်မနေထိုး